အားလုံးပဲမင်္ဂလာပါ Masters of Channel ကနေပြီးတော့မိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာကျွန်တော်မျှဝေပေးမယ့်နည်းလေးကတော့ Facebook page နာမည်ပြောင်းတဲ့နည်းနဲ့ Facebook page username ထည့်တဲ့နည်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြန်ပြီးတော့မျှဝေပေးတော့မှာဖြစ်ပါတယ်ဒီနည်းလေးကတော့အခုမှ Facebook page စတင်ထောင်လာတဲ့မိတ်ဆွေများနဲ့ကျွန်တော်ရဲ့ YouTube ဗီဒီယိုအောက်က comment မှာတောင်းဆိုထားတဲ့မိတ်ဆွေများအတွက်ကိုရည်ရွယ်ပြီးတော့ဒီမေးလိုက်ရခြင်းဖြစ်ပါတယ်မိတ်ဆွေများအနေနဲ့စိတ်ဝင်စားမယ်ဆိုရင်ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုတွားနိုင်ပါတယ်ဟုတ်ကဲ့ပါဗီဒီယိုအစီအစဉ်လေးမစခင်မှာဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်မထားတဲ့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထားပေးဖို့အတန်ရက်ခန့်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်โอเคဆိုတော့အခုကျွန်တော်တို့ဗီဒီယိုအစီအစဉ်လေးကိုစကြည့်အောင်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်းထဲကနေပြီးတော့ကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်အများအပြားတော့ဖုန်းအသုံးပြုတဲ့လူတွေများပါတယ်ဆိုတော့ကျွန်တော်တို့ကအရင်လိုကျွန်တော်တို့ဒီ Facebook page manager ထဲမှာတွားပြီးတော့လုပ်လို့မရတယ်လို့ကျွန်တော်တို့ Facebook app ထဲမှာတွားပြီးတော့လည်းကျွန်တော်တို့အဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ကဒီ Google Chrome ကိုကျွန်တော်တို့အသုံးပြုပေးရမှာဖြစ်ပါတယ် Google Chrome ထဲကိုကျွန်တော်တို့တွားလိုက်ပါကျွန်တော်တို့ Google Chrome ထဲကိုကျွန်တော်တို့ရောက်ပြီဆိုလို့ရှိရင်ဒီမှာကိုကျွန်တော်တို့ m.facebook.com ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာပေးလိုက်ပါဒီမှာပေါ့နော် m.f ကျွန်တော်တို့အဲ့လိုရိုက်ရှာပြီးတော့ကျွန်တော်တို့တွားလိုက်ပါဒီလိုမိတ်ဆွေများအနေနဲ့တခါလဲကိုယ့်ရဲ့ Facebook account ကို login ဝင်မထားသေးဘူးဆိုလို့ရှိရင်ကိုယ့်ရဲ့ account နဲ့ login ဝင်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီဘက်မှာပေါ့နော်ထုံးစံအတိုင်းကျွန်တော်တို့ရဲ့ဒီညာဘက်မှာရှိတဲ့အဆက်30ရှိတဲ့နေရာမှာကိုကျွန်တော်တို့ click နေပြီးတော့တွားလိုက်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ page ဆိုတဲ့နေရာမှာကိုကျွန်တော်တို့တွားလိုက်မယ်ပြီးဆိုလို့ရှိရင်ဒီမှာ page ကကျွန်တော်ကတော့နှစ်ခုရှိတယ်ပေါ့နော်ဒီအပေါ်နားက page ဆိုလို့ရှိရင်ကျွန်တော်အနည်းပြန်လေးတွေမျှဝေပေးနေတဲ့ page ဖြစ်ပါတယ်မိတ်ဆွေများအနေနဲ့လည်းဒီ how to prime master ဆိုတဲ့ page ကိုလာပြီးတော့ like and follow လုပ်ထားပေးနိုင်ပါတယ်ဆိုတော့အခုကျွန်တော်ကမိတ်ဆွေတို့ကိုနမူနာပြပေးမှာဆိုတော့ဒီအောက်နားလေးက page 2ကိုကျွန်တော်ဝင်သွားလိုက်မယ်ဆိုတော့ပထမအဆုံးအနေနဲ့ကျွန်တော်တို့ရဲ့ page ထဲမှာကိုကျွန်တော်တို့ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ page ရဲ့ username ကိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့ပေးလိုက်မယ်တကယ်လို့မိတ်ဆွေတို့ရဲ့ page ထဲမှာဒီ username ထည့်ထားပြီးဆိုလို့ရှိရင်တော့မလိုဘူးပေါ့နော်ဒါကတော့မတည်သေးတဲ့မိတ်ဆွေများအတွက်ကိုကျွန်တော်ဒီကနေစပြီးတော့ပြောပြပေးတော့မှာဖြစ်ပါတယ်အပေါ်ကဟာကျတော့ page နာမည်ပေါ့နော်ပြီးရင်အောက်ကဟာကျတော့ကျွန်တော်တို့ရဲ့page username ဖြစ်ပါတယ်အဲ့တော့ page username ကိုကျွန်တော်တို့ပြောင်းမယ်ဆိုလို့ရှိရင်ဒီနေရာမှာကိုကျွန်တော်တို့ claim နေပေးလိုက်မယ်ပြီးရင်ကိုကျွန်တော်တို့ဒီမှာ add ရဲ့အနောက်မှာ username ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်ပေးမယ်ပြီးရင်တော့ဒီနားမှာကျွန်တော်တို့တက်မှတ်ပေးခြင်းတဲ့နာမည်တစ်ခုကိုကျွန်တော်တို့ပေးလိုက်ပါဥပမာကျွန်တော်ရဲ့ဒီ page name ကကျွန်တော် how to buy master ဆိုလို့ရှိရင်ထည့်ကြည့်လိုက်ပါတကယ်လို့master ဆိုပြီးတော့ထည့်ကြည့်ပါတကယ်လို့ဒီနေရာမှာအမှန်ချစ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ page username ကိုကျွန်တော်တို့အသုံးပြုလို့ရပါတယ်ဒီလိုအစာအနီရောင်လေးတွေပြပြီးတော့ပေးမယ်ဆိုလို့ရှိရင်တော့ဒီ username ကိုတုံးထားတဲ့လူတွေရှိတော့ကျွန်တော်တို့အသုံးပြုလို့မရဘူးအဲ့တော့ကျွန်တော်တို့အနေနဲ့အနည်းဆက်ဆုံးဖြစ်နိုင်မယ့် username တွေကိုကျွန်တော်တို့ထပ်ပြီးတော့တတ်မှတ်ပေးနိုင်ပါတယ်တကယ်လို့အခုပေးတဲ့ username တွေကမရဘူးเนาะ okay ရတယ်ဆိုလို့ရှိရင်ဒီမှာတူဟာဒီလိုအမှန်ချစ်ပေးနေဒီမှာ create username ဆိုတာပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့အခုပေးချင်တဲ့နာမည်ကိုအနည်းဆက်ဆုံးရအောင်ယူနေဆိုလို့ရှိရင်ကျွန်တော်တို့ဟောနော်ဥမာကျွန်တော်ကတော့ဒီလိုပေးကြည့်လိုက်မယ်မရအောင်ဆိုလို့ရှိရင်ကျွန်တော်တို့နောက်မှာကဏ္ဍလေးတွေထည့်ပြီးတော့ထည့်ကြည့်လိုက်ပါsound okay ဒီမှာကျွန်တော်sound 301ပေါ့เนาะကျွန်တော်တို့ရတယ်ဆိုတော့ကျွန်တော်ကဒီမှာ page username ကိုကျွန်တော်ပေးလိုက်မယ်ဒီမှာ create username ဆိုတာလေးကိုကျွန်တော်ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ username ဆိုလို့ရှိရင်ကျွန်တော်တို့တခြား YouTube မှာပဲဖြစ်တခြား social platform မှာပဲဖြစ်ကျွန်တော်တို့ link တော့ပေးရဆိုလို့ရှိရင်ဒီ username အတိုင်းကိုကျွန်တော်တို့ရဲ့ page ရှိတဲ့နေရာကိုရောက်လာမှာဖြစ်ပါတယ်
okay ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ username ကိုကျွန်တော်တို့အသုံးပြုမယ်ဆိုရင်ဒီမှာနှိပ်ပေးလိုက်မယ် okay ပေါ့နော်ဒါကကျွန်တော်အခုကျွန်တော်တို့ရဲ့ Facebook page username ဖြစ်သွားပါပြီဒီမှာ okay ပေါ့နော်ပြီးရင်ကျွန်တော်တို့ okay ကိုနှိပ်ပေးလိုက်မယ်ဒီ username ကိုကျွန်တော်တို့အသုံးပြုမယ် okay ပြီးတော့ပေါ့နော်အခု Facebook page username ကဒီမှာစောင်း3.1ပေါ့နော်01 okay ဆိုတော့အခုနောက်ထပ်ကျွန်တော်တို့ဒီ Facebook page နာမည်ကိုပြန်ပြီးတော့ပြောင်းကြည့်အောင်ဆိုတော့ကျွန်တော်တို့အနေနဲ့ဒီမှာနှိပ် module ဆိုတာကိုကျွန်တော်တို့ထပ်ပြီးတော့နှိပ်ပေးလိုက်မယ်ပြီးရင် Facebook page တစ်ခုနဲ့တစ်ခုက template ယူထားတာမတူတဲ့အတွက်ကြောင့်မလို့ဒီနေရာမှာတော့အနည်းငယ်ကွာခြားနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့က edit setting ဆိုတဲ့နေရာလေးကိုကျွန်တော်တို့လိုက်ရှာပေးလိုက်ပါဒီမှာပေါ့နော် edit setting ဆိုတဲ့နေရာကိုလိုက်ပြီးတော့ရှာပေးမယ်ပြီးရင်အဲ့မှာကိုကျွန်တော်တို့တွားမယ်ဒီပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့ page info ဆိုတဲ့နေရာလေးကိုထပ်ပြီးတော့နှိပ်ပေးမယ် okay ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ how to buy master ဆိုတဲ့ဒီ name ကိုကျွန်တော်တို့ပြောင်းမယ်ပေါ့နော်ပြောင်းမယ်ဆိုလို့ရှိရင်ဒီမှာပဲကျွန်တော်တို့ click နှိပ်ပေးမယ် okay ပြီးရင်တော့ကျွန်တော်တို့ဒီမှာကိုကျွန်တော်တို့နာမည်ပြောင်းရှင်တဲ့နာမည်လေးကိုပြန်ပြီးတော့ပြောင်းကြည့်မယ်ပေါ့နော်တကယ်လို့ဥပမာကျွန်တော်ကဒီလက်ရှိအသုံးပြုနေတဲ့ username ကိုကျွန်တော်ကတခါတည်းချက်ချင်းအကုန်လုံးကိုပြောင်းလို့မရဘူးပြောင်းကြည့်မယ်အကုန်လုံးကိုကျွန်တော်ပြောင်းကြည့်မယ်နော် okay တခါလေကျတော့ကျွန်တော်တို့ဒီနေရာမှာပိတ်ပြောင်းနာမည်ပြောင်းတဲ့အခါမှာမရတဲ့အချိန်တွေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကြိုက်တဲ့နာမည်ကိုပြောင်းကြည့်လိုက်မယ်ကျွန်တော်က share ကဟာဖြုတ်ပြီးတော့နောက်ကဟာပဲကျွန်တော်ပေးမယ်ပြီးရင်ကျွန်တော်တို့ continue ကိုကျွန်တော်နှိပ်ပေးလိုက်မယ်ပေါ့နော် okay ဆိုတော့အခုကကျွန်တော်ကဒီ how to buy master စာကနေပြီးတော့ master စာကိုပဲကျွန်တော်ကပြောင်းလိုက်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့တကယ်အတီးပြောင်းတော့မယ်ဆိုလို့ရှိရင် recruit change ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်ပေးလိုက်ပါတော့ဒီမှာကိုပြောင်းပေးလိုက်မယ်ဒီနေရာမှာကကျွန်တော်တို့မပြောင်းခင်မှာပေါ့နော်ကျွန်တော်တို့တခုတည်ထားရမှာကျတော့တချို့ Facebook account တွေကကျတော့တချို့ page တွေကကျတော့ကိုပြောင်းလိုက်တာနဲ့ချက်ချင်းတစ်ခါလေးပြောင်းတော့တာရှိတယ်တချို့ကကျတော့3ရက်လောက်မှပြောင်းတာရှိတယ်တချို့ကကျတော့9ရက်လောက်မှပြောင်းလို့ရတာရှိတယ်တချို့ Facebook page တွေက follower အရင်များလာတဲ့ Facebook page တွေကအကြာတတ်ပါတယ်အဲ့တော့သူတို့မေးခွန်းလေးတွေမေးပါတယ်တကယ်ပြောင်းမလားစသည်ဖြစ်မေးလာတတ်ပါတယ်အဲ့နေရာမှာနည်းနည်းကြာတတ်တယ်ပေါ့နော်ဒီနေရာမှာတော့အခုတာကိုတိထားဖို့လိုပါတယ်တချို့ကကျတော့လုံးဝပြောင်းလို့မရဘူးဆိုပြီးတော့ပြဿနာတက်တယ်ပေါ့နော်အဲ့ဒါလုံးဝမဟုတ်ပါဘူးပြောင်းလို့မရတာမဟုတ်ဘူးအချိန်နည်းငယ်ကြာတာပဲရှိပါတယ်အဲ့တော့ဒီမှာတော့အခုကျွန်တော်တို့လိုဘာ follow မှမရှိတဲ့ page တွေဆိုလို့ရှိရင်ချက်ချင်းကျွန်တော်တို့ရသွားနိုင်တယ်ဆိုတော့ကျွန်တော်တို့တကယ်ချိန်မယ်ဆိုလို့ရှိရင်ဒီမှာတွားလိုက်မယ် okay ပေါ့နော်ဆိုလို့ရှိရင်အခုကျွန်တော်တို့ okay ဆိုတာလေးကိုထပ်ပြီးတော့နှိပ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ refresh ကိုတစ်ခါဆွဲကြည့်လိုက်အောင်เนาะကျွန်တော်တို့ဒီမျက်နှာပိတ်ရဲ့မျက်နှာပြင်ကိုကျွန်တော်တို့တစ်ချက်ဆွဲကြည့်လိုက်မယ် okay ပေါ့နော်အခုလက်ရှိကျွန်တော်ရဲ့ဒီဟာကကျွန်တော်ချက်ချင်းမရသေးဘူးခဏနေကျွန်တော်ထွက်ပြီးတော့ login တစ်ခါဝင်ပြီးတော့ပြန်လာကြည့်မယ်အဲ့ခါကျလို့ရှိရင်ရမလားပေါ့နော်တကယ်လို့မရဘူးဆိုလို့ရှိရင်လည်းတရက်နှစ်ရက်လောက်စောင့်ပေးလိုက်ပါအဲ့ဆိုလို့ရှိရင် Facebook နေကပြောင်းသွားမှာဖြစ်ပါတယ်ဒါတော့ Facebook page နာမည်ပြောင်းတဲ့နည်းနဲ့ Facebook page username ပြောင်းတဲ့နည်းလေးပါ username ထည့်တဲ့နည်းလေးပေါ့နော် okay ဆိုတော့အခုကျွန်တော်ဒီကနေတစ်ချက်လောက်ကျွန်တော်လာလိုက်မယ်ဆိုတော့မိတ်ဆွေများအနေနဲ့ဒီမှာပေါ့နော်ကျွန်တော်ရဲ့ page အမှန်ကကျတော့ကျွန်တော်အသုံးပြုနေတဲ့ page ကကျတော့ how to buy master ဆိုတဲ့ page လေးပါဒီလိုမိတ်ဆွေများအနေနဲ့ဒီကျွန်တော်ရဲ့ Facebook page မှာလည်းလာပြီးတော့ like and follow များလုပ်ထားပေးနိုင်ပါတယ်ဒီ page မှာလည်းကျွန်တော်တခြားနည်းပညာပိုင်းဆိုင်ရာဗီဒီယိုလေးတွေပေါ့နော်ကျွန်တော်တင်ဆက်ပေးသွားမှရှိတဲ့အတွက်ကြောင့်မလို့ဒီ page လေးကိုလည်းလာပြီးတော့ follow လုပ်ထားပါ
Okay ဆိုတော့ဒီဗီဒီယိုမှာကျွန်တော်တော့ပဲကျွန်တော်ရက်တန်းလိုက်ပါတော့မယ်ဒီလိုမိတ်ဆွေများအနေနဲ့ဗီဒီယိုလေးကိုကြိုက်နေတဲ့တေဆိုရင်လည်းဗီဒီယိုလေးကို like and share နဲ့လုပ်ပေးသွားနိုင်လို့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာကိုစာသားလေးကိုနှိပ်မထားရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေရာကိုစာသားလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထားပေးဖို့တောင်းဆိုချင်ပါတယ်နောက်တစ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကမိတ်ဆွေတို့အထံကိုအကြောင်းကြားပေးလာမှာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေပါစေအားလုံးပဲမင်္ဂလာပါ